အိမ်မှာခလဲရှိရပါတော့ဟိုဟာထိုင်းရပါတော့ကုန်စလေ MK ရင်းသားဒီနာတီစီပေါ့နော်အဲ့ဒီဆက်ပြာရဲပြီးတော့ cosmetic ရဲပြီးတော့ဒီဇိုင်းသားရဲ့ဝတ်စုံရဲပေါ့ကြောင်ရိုက်ဖို့ဒီမှာကန်လန်ထားပါတော့ညီမဒီလာကုန်9ရက်နေ့လောက်နေစပြီးမှရိုက်ဖြစ်မှာညီမပေးနေတယ်ညီမရင်းသားနဲ့သတိထားမိမယ်ထင်တယ်အရင်တော့ကအဲ့လိုမျိုးပေါ့နော် sexy model လိုင်းစဝင်ပြီးဆိုတာနဲ့ညီမဒီနှုတ်ပုံတင်လိုက်တဲ့အချိန်မှာပေါ်ရရပေါ့နော်ပေါ်တော့ကိတ်တယ်လေကိတ်တော့အဲ့ဒါနဲ့တတိထားမိရချင်တာပါပဲဟုတ်အခုတော့ဆရာညီမဆက်စီဘက်နဲ့ပဲရက်တည်နေရဆိုညီမဆက်စီဘက်နဲ့ပဲတွားအောင်မယ်အချိန်တိုင်းတာနေတစ်ခုရောက်ရင်တော့ညီမအမ်ဖီလက်မော်ဒယ်ပိုင်းရောလို့ကိုစဉ်းစားထားပါတယ်ဟုတ်ဟုတ်တယ်ညီမအခုလက်ခံထားတဲ့ကြောင့်ညာ MK ရင်သားပိတ်ဆက်ပြအဲ့ဒါကြောင့်ဘီကနီနဲ့ရိုက်ပေးရမှာပေါ့နော်ထိုင်ရတွေလာရိုက်မှာဆိုတော့ပြီးတော့ cosmetic ကလည်းဒီပေါ့နော်ဒီ bio white ပုံစံလို့ပေါ့နော်သူကအခုမှအတိတ်ထုတ်မှာပေါ့နော်အတိတ်ထုတ်မှာညီမနဲ့ပထမဆုံးတွင်ရရိုက်မှာအဲ့ဒါလည်းညိရိုက်မှာပေါ့နော်ဒီလိန်ပြီးမှာပေါ့အဲ့ဒါရေပြီးတော့ဒီဇိုင်နာဤကြီးကလည်းလုံးဝအမိုက်စားပေါ့ဟုတ်အဲသူကဒီဇိုင်နာကိုပေါ့နော်အခုမှဒီဇိုင်နာတင်းတန်းစင်းပြီးတော့ပေါ့နော်ဟိုကိုညီမအတွက်ဆိုပြီးမှညီမကိုချုပ်ပေးထားတယ်ပေါ့နော်ဤတန်ကျော်ပေါ့ဒီဇိုင်နာဟုတ်ဘလို့စိတ်တက်ကြစရာစိတ်တက်တော့မကြပါဘူးတခါလေတော့ဒါကြီးမြင်နေရတော့ဟိုစိတ်ညစ်တယ်လေနော်ဟိုဒီဟာဒီ comment တွေကိုကမဖက်ချင်ပြီးမယ်သူက comment public နဲ့တင်ထားရေဆိုတော့မြင်နေရရင်လေမြင်နေရတော့သူတို့မှန်းတဲ့ဟာလေတခါကြလို့ရှင့်လေစိတ်မကောင်းခါကြလို့ရှင့်လေဘာမှမဟုတ်တဲ့ဟာရင်းနဲ့လာလောင်နေကြရပေါ့နော်ညီမတင်တာကလည်းညီမအရင်ကလည်းတင်နေအခုလည်းတင်နေဒါမှအခုမှဘာဖြစ်ချင်ကြလဲမသိဘူးပေါ့နော်အဲ့တော့ညီမလေးတချို့ပြောချင်ပါတယ်အမတင်တဲ့ပုံတွေကညီမလေးနဲ့မဆိုင်ပါဘူးကိုဘွားနဲ့ကိုစိတ်ဝင်စားပါပေါ့နော်အမဘွားကလိုက်ပြီးစိတ်ဝင်စားပါနဲ့လို့အဲ့တော့ကိုဘွားနဲ့ကိုအကောင်းဆုံးမဲ့ရက်တည်လို့အမပြောချင်ပါတယ်ဟုတ်ယောက်ျားလေးကတော့အခိုင်အမာရှိပါတယ်ယောက်ျားလေးကတော့မရှိဘူးပေါ့နော်မိန်းကလေးတွေအဓိကအဝေခံကြရပေါ့တိတ်ခဏလေးကဘာဖြစ်မလဲဆိုတော့ညီမတို့လည်းဒီ social media နဲ့တွားနေရတဲ့ပေါ့နော်အဲဒီမမြင်ချင်ဘူးဆိုရင်လည်းမြင်နေရရပေါ့နော်ညီမတို့ public နဲ့တင်တာဖြစ်တဲ့အတွက်အဲ့တော့အမားကလည်းအရင်တော့တင်တာပဲပုံလေးဒီထက်ဆိုးတဲ့ပုံတွေလည်းတင်ခဲ့ဘူးပါတဲ့အရင်ကဘာမှမပြောကြဘူးပေါ့နော်လက်ခံကြရအခုမှဘာဖြစ်ချင်နေကြလဲမသိဘူးပေါ့ညီမလေးတချို့ပေါ့နော်အမအောင်တိုက်ခိုက်နေတာမိန်းကလေးတော်တော်များများတိုက်ခိုက်နေတယ်ပေါ့နော်အဲ့တော့တိုက်ခိုက်တာတိုက်ခိုက်ပေါ့နော်ဘာဖြစ်ဆိုတော့တိုက်ခိုက်တာတိုက်ခိုက်လို့ရတယ်ဘာဆိုတော့တမယဘွားကိုလာဝေပန်လို့မရဘူးလေဘာဆိုတော့ညီမလေးဘွားကညီမလေးရောရက်တီရတက်တက်အမဘွားကအမရက်တီရတက်တက်လေနော်အဲ့ဆိုတော့ကိုဘွားနဲ့ကိုပဲစိတ်ဝင်စားပါတမယဘွားကလိုက်ပြီးစိတ်ဝင်စားပါနဲ့လို့ပြောချင်ပါတယ်ဟုတ်အဲညီမတို့လည်းဉာဏ်ပညာရှင်ဖြစ်လို့မပြောရဘူးပေါ့နော်အဲ့လိုပြောကြဒါပေမဲ့ညီမတို့လည်းပြောတတ်တယ်ပေါ့နော်ညီမတို့လည်းစိတ်တူတတ်တယ်ညီမတို့လည်းလူပဲတော့ပြောတတ်တာပေါ့အဲ့တော့ညီမကိုပြောချင်တဲ့အရာတစ်ခုတော့မှအရင်မပြောရဘူးအဲ့အခုချိန်မှာပေါ့နော်အရင်တိုက်ခိုက်တဲ့အများကြီးရယ်ဆိုတော့အာထင်းထင်းကြီးပြောနေရပါတယ်လို့ဟုတ်အဲအခုလက်ရှိ sexy model ကိုပေါ့နော်သူများအဲ့လိုမျိုးအထင်မကြီးဘူးအထင်သေးရယ်ပေါ့နော်ဒါပေမဲ့ဘယ်လိုပြောမလဲညီမတို့ပတ်ဝန်းကျင်မှာညီမတို့ဘာလုပ်နေရယ်ဆိုတော့ညီမတို့သိရယ်ပေါ့နော်အရင်လွန်ခဲ့တဲ့တပတ်လောက်က LD4 ဆိုပြီးမှအဲနာမည်တော့ထည့်မပြောတော့ပါဘူးညီမကိုပြောရယ် sexy ရိုက်မယ်တဲ့ဆင်မညီမဘယ်လိုယူလဲဆိုညီမလူမြညာကြီးညီမပြောလိုက်တယ်ပေါ့နော်ပြောလိုက်တော့ညားရယ်တဲ့ဟောညီမဆက်စီမော်တယ်ဖြစ်တဲ့အတွက်လို့ညီမအကုန်လုံးဖော်ထုတ်ပြီးရိုက်ပေးရတာဒါများလို့ရှိရင်မငားနဲ့ညီမလည်းဒီအချိန်နဲ့ဒီညီမစူးစမ်းလာခဲ့ရလို့အချိန်လဲအကုန်နဲ့ငွေလဲကုန်နဲ့အများကြီးလူလဲပြင်ပန်းမစူးစမ်းလာခဲ့ရဒါလောက်မပေးနိုင်လားမပြိုင်နဲ့လို့အဲ့လိုပြောလိုက်တဲ့အချိန်မှာသူကအဲ့လိုပြန်ညှိပြီးမှာပေါ့နော်ပြန်အစီကြီးသွားရယ်ပေါ့နော်ဘာဖြစ်တဲ့ညာဖြစ်တယ်လာပြောရယ်ဟွာတဲ့ညီတို့ဆက်စီတွေရတဲ့ဒီစင်းနဲ့ပြေးလို့ရှိရင်လည်းရရမှာပဲလေညီမအဲ့လိုပြောရယ်ပေါ့နော်ညီမဒီစင်းမဲ့ပြေးလို့ရရအောင်ညီမပတ်စံလိုချင်လို့အလုပ်လုပ်နေရမှာမဟုတ်ညီမအမှုပညာတကယ်ချစ်လို့လုပ်နေရပေါ့နော်အဲ့တော့ညီမကိုဈေးစကားအဲ့လိုလာပြောလို့ရှိရင်အရန်စိတ်တူရယ်ပေါ့နော်ဘာလို့ဆိုတော့ကိုထိုက်တဲ့နဲ့အမှုပညာကြီးလေကိုရချင်နေလေဒါပေမဲ့ဆက်စီမော်ဒယ်ဆိုတာဟိုတများလေးလိုရေရွတ်တွားရိုက်ပြရတာမဟုတ်ညီမရောဖော်ချွတ်ပြီးရိုက်ပြရတဲ့အတွက်သူတို့လည်းဒါကြည့်ချင်းကြည့်မှာပဲလေဟုတ်တယ်မလားအဲ့တော့ညီမကအဲ့လိုမျိုးစကားပြောလို့ရှိရင်အဲ့လိုအရင်စိတ်တူရပေါ့ဟုတ်အဲညီမကပေါ့နော်လာတော်တော်များလေဒီ messenger chat box ကနေလာပြောကြရပေါ့နော်တ냐ကဘလောက်ယူလဲတဲ့ညီမအနေထားနဲ့ညီမအဲ့လိုမျိုးလှုပ်တဲ့အနေထားမရှိဘူးပေါ့နော်ညီမကလာပြောလို့ရှိရင်ညီမပြန်ပြောလိုက်တဲ့ဘလောက်ပြီးမှလဲ setting ပြီးမယ် okay ညီမတိတ်နေစေပြီးမယ်လာ8ငါ့ညီမကျွန်လာလောက်တာညီမအဲ့လိုပြောလိုက်တဲ့အဲ့ချိန်တော့ပြောရတော့ပါအောင်ကွာညီမကိုပေါ့နော်ဟိုဝေဖန်မယ်ဆိုရင်လည်းဝေဖန်တင်ပါတယ်ဘာလို့ဆိုတော့ကိုကမြန်မာပြည်မှာပေါ့နော်ဒီ sexy model line ကိုတိတ်ပြီးမှအရင်ဟိုဘယ်လိုပြောမလဲအမြင်မရှိသေးဘူးပေါ့နော်ဝေဖန်တင်ပါတယ်ဝေဖန်တော့အဲ့တော့ဘယ်လိုပြောမလဲညီမရဲ့ဒီ relax fan နေရှိနေရာနဲ့ပဲကျင်းတတ်ပါတယ်တော့ညီမကိုအားပေးပါလို့ပြောချင်ပါဟုတ်